မင်္ဂလာပါရှင်အော်ဒီယိုပုတ်ပိုင်းဆက်မကြိုဆိုပါရစေပြည်စင်းနှစ်ဘာသာပြန်ဆိုထားတဲ့မြူတိန်ဝီဝီတောင်ခိုးဝီဝီစာအုပ်အပိုင်း30ခုတင်ဆက်ပေးပါတော့မယ်စနစ်သူစန်နီတို့သည်လွန်ခဲ့သောနှစ်တွေကလေးကပင်မိသားစုတစုတည်းတတ်တိုက်ဝင်ဝင်နေကြမည်ကလေးတွေ၏အခြေခံမူလာတဲ့ပညာရေးကိုပေါ်လာသူမပို့ပဲအိမ်မှာပဲသင်ကြားစီမည်ဟုအစီအစဉ်ထားခဲ့ကြလေသည်ထိုစဉ်ကတီဘောတွင်ရှိသောမူလာတဲ့ပညာရေးအတွင်ပြည်내အစိုးရကအကြောင်းကောင်းကောင်းဖွင့်မပေးနိုင်ခဲ့ချေ။သူစံနေသည့်စကားသုံးမျိုးပြောအခြေခံပညာရေးကျောင်းတစ်ခုကိုအရှိဟော်နန်ဤအဝင်းအပြင်ဘက်တွင်ဖွင့်လှစ်လိုက်လေသည်။တီဘောစော်ဝါကြီးဤဖောင်ဒေးရှင်းအဖြစ်ဆက်ကငွေထောက်ပံ့ပေးလူတာဝန်ယူတည်ဆောက်ထားခြင်းဖြစ်ပြီးသူစံနေကအကြောင်းအုပ်ချုပ်ရေးတာဝန်ယူလေသည်။ရှမ်းမြမတရုတ်ကလာယောက်ျားလေးမိန်းကလေးအများအပြားအစုလိုက်အပြုံလိုက်ပင်ကိုယ်တိုင်မူလာတန်းကျောင်းလေးတို့မျော်လင့်ထားတာထက်ပိုပြီးလာတတ်ကြလေသည်သူတို့ကလေးတွေအတွက်အရေးအသွေးပြည့်မီသောရှမ်းမြမအင်္ဂလိပ်စာကိုသူငယ်တန်းအရွယ်မှစ၍အခြေခံကောင်းကောင်းဖြင့်ကျောင်းကောင်းကောင်းတွင်စတင်သင်ကြားရမည်ကိုမိဘတွေကနားလည်ကြလေသည်အင်္ဂလိပ်မြမကဗျာကျောင်းအုပ်ဆရာမကြီးကိုလေးလေးဆဆခန့်အပ်သည်သူနောက်မှလက်ထောက်ရှမ်းဆီယာမများကိုရွေးချယ်ခံထားလေသည်မနက်တိုင်းပင်ဟော်နန်းကဝန်ထမ်းတွေဤသားသမီးများရှိရောက်ကိုမာရာရီနှင့်မွိုင်းဤသမီးနန်းစိန်နုကဦးဆောင်၍အရှိဟော်နန်းမှထွက်ပြီးကျောင်းသို့သွားကြလေသည်ဆေးရောင်စုံအဝေးအဆန်းအရာအသွေးတောက်ပစွာဖြင့်သူတို့သည်ကျောင်းသို့ချီတက်ကြသည်သူတို့စာအုပ်များကိုရှမ်းလွယ်အိတ်များတွင်ထည့်လွယ်ကြသည်နေလေစာအတွက်ထမင်းပူးထုတ်သွားကြသည်ဘဲအချင်းကြီးကြီးသမီးငယ်ကိန်နူရီကတော့တလျှောက်လုံးစိန်ပြေးတန်းကစားနေလေသည်1960ဝင်းကျင်လောက်တွင်လှုပ်ကြွလာသောအခြေအနေများတွင်မှပင်ကလေးတွေသည်သူတို့အကြောင်းကိုနေ့စဉ်ပျော်ရွှင်စွာပုံမှန်တက်နေကြရတာကိုသူစံနီတွေ့နေရလေသည်ပမာစတွက်သေးသည်ယခုတိုင်ကျောင်းလေးကိုတရားဝင်ဝင်ရောက်နှောက်ရက်တာမျိုးကိုမလုပ်သေးချေအတန်းတင်စာမီဝဲကြီးပြီးသွားပြီးနောက်ရက်အနေငယ်တွင်နှွေကြောင်းကြီးသုံးလအပိတ်သားဆလီသည်ဆက်ပြန်လာရင်သူတို့တရွေသည်အပူဆုံးလဖြစ်သောဧပြီမွေဒီမှာအဝေးသို့ဖြစ်နိုင်ရင်ခရီးထွက်ခြင်းနေကြသည်ရှမ်းပြည်ဤမြို့တော်ဖြစ်သောအီချမ်းတိတောင်ကြီးသို့ခရီးထွက်ရတာကိုသူစံနေသဘောကြသည်သို့သောဆက်ကသဘောတူမှာမဟုတ်ဟုသူမှတွေးမိသည်ဆက်သည့်တောင်ကြီးတွင်အကြကြီးအချိန်တွေဖြုံးခဲ့ပူသည်မဆုံးနိုင်သောပြည်내အစည်းအဝေးများရှမ်းပြည်ကောင်စီ၏ခုံရုံးထိုင်ရခြင်းများနှင့်အထူးသဖြင့်ရှမ်းပြည်အုပ်ချုပ်ရေးအာဏာကိုအရေးခြံခံရသောစော်ပွားအားပေးအပ်ထားသည့်ဖြစ်ရန်ဆက်အဖို့အလွန်အလုတ်များလေသည်စန့်ကျင်ဘက်အဖြစ်ဆက်သည့်နိုင်ငံရေးတာဝန်ယူရသောကိစ္စများမှကင်းလွတ်နေခြင်းမီလေသည်ရှမ်းပြည်ကောင်စီနှင့်လွှတ်တော်တွင်သူကိုရှမ်းလူတို့ကစော်ပွားအဖြစ်ရွေးကောက်တင်မြှောက်ခြင်းကိုခံထားရလေသည်အကျိုးဆက်အဖြစ်သူထမ်းဆောင်ရသောတာဝန်များသည်မလျော့သွားချေအထူးသဖြင့်ရှမ်းပြည်နှင့်ပြည်မကြီးတို့အကြားတင်းမာမှုများစွာရှိနေခဲ့လေသည်ဆက်ကတော့တောင်ကြီးသို့သွားမလဲခြင်းပင်နှွေကြောင်းပိတ်ရက်နာရက်တွင်တီဘိုးဤမြောက်ဖက်ပင်လယ်ရေမျက်နှာပြင်အထက်ပေ6000အမြင့်တွင်ရှိသောတောင်ရှမ်းပြည်နယ်ဤမြို့တော်ဖြစ်သည့်နမ်ဆန်သူအလေခရီးထွက်ခြင်းကအသင့်တော်ဆုံးဖြစ်နေလေသည်သူတို့သည်တောင်ပိုင်းစော်ဘွားကြီးဤကြီးမားသောဟော်နန်ကအစဉ်အမြဲကြိုဆိုဖိတ်ခေါ်ခြင်းခံနေရသောဧည့်သည်တွေလည်းဖြစ်ပေသည်သူစံနေသည်မနစ်ကနမ်ဆန်သူသွားလေဖူးရာကိုသွားပြီးပြန်တွေ့မိလေသည်ထိုစဉ်ကတီဘောတွင်အပူချိန်အမြင့်ဆုံးသူရောက်နေပြီးနေရထိုင်ရသည်မှာပူလောင်အိုက်ဆက်ပြီးရွှေနှွေးဥတည်ထားသောမီးဘိုတဲတွင်နေရတကဲ့သို့ခန်းစားရလေသည်ကားပေါ်တွင်သူတို့၏ကလေးများနာနီများနှင့်တတ်တော်ဆောင်များရောက်နေကြပြီးသည့်အချိန်နနက်ခင်းစောစောဖြစ်နေတာတောင်မှလွန်လွန်သောနှွေခေါင်းလောင်းကစထိုးလီတော်သည်။သမီးမသွားခြင်းမူမာရာရီပြောသည်။သမီးရှိကူးကံကိုသွားခြင်းနဲ့နမရူမြစ်ထဲမှရှိကူးမဲ့အစားလားဆက်မေးလိုက်သည်။စိတ်အားတက်ကြွနေကြသောအဖြေကိုသူ့သမီးနှစ်ယောက်နှင့်သူတို့အမေထံမှဆက်ပြန်ကြရသည်။သူတို့ဟော်နန်ကရေကူးကံပြလီမာကလွဲလို့ဆက်ဤရှားပါသောအခွင့်အရေးတစ်ခုပင်ဖြစ်လေသည်နမရူမြစ်ကိုဖြတ်ပြီးနန်ဆန်နှင့်နမရူဘော်တွင်သို့သွားသောလမ်းဆုံနေရာတာတေသို့ရောက်သည်ကာတစီကိုဖောင်ပေါ်တင်ပြီးဟိုဘက်ကမ်းမှကျူးဖြစ်ဆွဲပေးပြီးနမရူမြစ်ကိုဖြတ်ကူးနေလေသည်ပြုံမြစ်နုနယ်သောရှမ်းမလေးများနှင့်လမ်းလျှောက်သူများကားများလှဲများကိုအထူးအခွင့်အရေးအနေဖြင့်ဖောင်ဖယ်ရီကိုဆက်တက်ဆွဲပြီးနမရူမြစ်ကိုဖြတ်လေသည်သူမသည်သူမ၏မိသားစုနှင့်အတူတစ်ဖက်တွင်ထိုင်နေသည်ကားကဖောင်နှားကက်လာတာသူမအမြင်လိုက်သောအခါသူမ၏ဖောင်ကိုအရှင်ယော့သွားစေရန်လှော့တက်ကြီးဖြင့်ခက်မြန်မြန်ထိမ့်ပေးနေသည်သူ
ူမကစော်ဘွားကြီးကိုတီလီသည်ညွတ်တွန့်နေသောနေလောင်မျက်နှာပြင်တစ်ခုလုံးတွင်အပြုံများဖုံးလွှမ်းသွားသည်သူမ၏ဆယ်စုနှစ်တွေကစားထားသောကွန်းတွေကြောင့်မဲချိတ်နေသောသွားတမ်းများပေါ်သည့်အထိပြုံပြနေလေသည်တာဒုတာဒုတာဒုဖယ်ရီဖောင်မော်ကရှံအပွားအုပ်သည်လက်အုပ်ချပြီးဆွဆွနေသောဖောင်မော်တွင်ဒူးတုပ်ထိုင်ချလိုက်ပြီးကြော့နေလေသည်ထို့နောက်သူမသည်ဖောင်ပေါ်ကပြင်ပြကိုကမ်းပေါ်ကနေမာစီရီကတက်လို့ရအောင်ညှိပေးနေသည်ဆက်နှစ်သူမိသားစုသည်ဖောင်ပေါ်တွင်ရက်နေလိုက်ကြသည်ဟိုဘက်ကမ်းစီသို့အရှိန်ဖြင့်ပြေးဆွဲနေတာကိုအထူးအဆန်းဖြစ်ပြီးငေးနေကြသည်ပေ50ခန့်အကွာအောက်ဖက်တွင်ကျွဲကြီးတစ်ကောင်သည်ရေထဲထိုးဆင်းလိုက်ပြီးမြစ်ကိုကမ်းလန့်ဖြတ်စတင်ကူးနေတော်သည်ကမ်းပေါ်ကနားမလည်သောကျွဲချောင်းတားသည်ပြန်လာခေစမ်းဟုအော်နေသည်အိုးမတော်နဲ့သူစန္ဒီကကြောက်လန့်စွာဖြင့်អော်လိုက်သည်သူအဝေးကိုကူးသွားပြီးရေစီးတန်တန်ထဲမှာပင်ကျွဲကြီးသည်မြစ်လေကိုဖြတ်ကူးနေသည်ကျွဲចောင်းသားလေးသည်လက်မြောက်လိုက်ပြီးမអော်တော့ချေအဖွားဦးကသူစန္ဒီစိုးရိမ်နေတာကိုမြင်လို့ရှင်းပြသည်သူကနေတိုင်းဖြတ်နေကြပါမယ်ဖျားသူကဟိုဘက်ကန်းစီကူးသွားပြီးတောထဲမှာသွားစားမှာဒါပေမဲ့ညကျရင်သူ့သခင်ကျမမြီးအိမ်ကိုအမေးပြန်လာပါတယ်သူပါလို့မြစ်ဒီဘတ်တော်ကအစာကိုမကြိုက်လဲတိချင်လိုက်တာထိုအချိန်တွင်အခြားကားများသည်ဖယ်ရီကူးရန်အတွက်သူတို့အလှည့်ကိုရက်ဆောင်နေကြလေသည်ဆက်သည်ရှစ်တဲကရေချူးစိတ်စီဥတီမောင်းသွားလိုက်သည်ဒီနေရာမှာသူနေနေကရေချူးခဲ့ဘူးတာကိုသွားအမက်ရမိလေသည်တိတ်ကိုပျော်စရာကောင်းတာပဲမြစ်သည်အငူချောင်းလေးကိုကွေးကောက်အဝဲပြီးစီးသွားနေသည်ရေကအေးမြအကြည်လင်တန့်စင်နေပြီးငြိမ့်နေလေသည်ကြည်မာတော့ကျွန်းမင်ကြီးဘောကအရွက်ဖဖကြီးများသည်ဟိုဘက်ကန်းတလျှောက်ကိုအရေးမိုးပေးထားပြီးအပင်ကြီးတွေကကံမကိုခိုင်ခန့်အောင်ထောက်ခံပေးနေသည်ဆက်သည်သူသမီးအငယ်မကိန်နရီရေပတ်စော်မှစူးရင်သည့်အတွက်သူမ၏လက်ကိုကင်ထားလေသည်သူစံနေသည်မာရာရီကိုရေထဲမှကူးသွားသောကျွဲကြီးနောက်ကရေစီးတဲ့ကြမသွားရအောင်ကာကွယ်ထားသည်ကျွဲကြီးသည်မြစ်လေက6အကွေလေးကိုဝိုက်ပြီးရေစီးကိုကြောပြီးစွန့်စွန့်စားစားပတ်ကူးသွားလေသည်တောင်မောပကွေတက်ရသောတလန်းသွားနတ်ဆန်လန်းခရီးသည်ပျော်စရာမကောင်းချီမရောက်သေးဘူးလားရာပေါင်းများစွာသောစပင်ကောက်တန်ကွေးကွေးလိုအကွေအကောက်ပေါင်းများစွာကိုပတ်မောင်းနေရသဖြင့်ကားပေါ်ကကလေးတွေတယောက်ပြီးတယောက်မေးနေကြတာကိုဒရိုက်ဘာကဖြေရှင်းနေရလေသည်၄နာရီလောက်မမတ်ဤတက်နေခဲ့ရပြီးနောက်သူတို့သည်ထရက်ကားအချို့နှင့်လက်ဖက်များသေဆောင်လာသောလာဒန်းကြီးနှစ်တန်းကိုတွေ့လိုက်ရသည်သူတို့သည်ပလောင်တောင်ပေါ်မှတောင်ကြားတွေတွင်ရှိသောလက်ဖက်ပွဲကြားတွေစီးတည်နေကြလေသည်သူတို့အမြင့်သို့ရောက်လာသောအခါမြားပြားစွာပေါင်နေကြသောလက်ဖက်ခင်းများကိုတွေ့ရလေသည်မြေကွင်းကပြောင်းသွားပြီဖြစ်သည်တောင်ကျောတစ်ခုလုံးကိုလက်ဖက်ပင်အုပ်တန်းကြီးကဖုံးအုပ်ထားလေသည်တောင်ထိပ်တစ်ခုစီတွင်ဇီးရီဖြူဖြူလေးတွေကပြာလွင်သောကောင်းငင်စီသို့ထိုးထွက်နေကြသည်သူတို့သည်ပလောင်ရွာလေးတွေကိုအဝေးမှမြင်နေကြသည်သို့သောရွာတရွာကိုသာဖြတ်သွားသည်တောင်ပေါ်ကလက်ဖက်ဆိုင်ပြီးချမ်းသာကြွယ်ဝသောဆွေမျိုးလူမျိုးဖြစ်ကြောင်းရောင်ပြန်ဟပ်ပြနေလေသည်တောင်ကြားတွေကအိမ်နီးထက်ပုံမခိုင်ခန့်သောအိမ်ကြီးများကိုလည်းတွေ့လာရသည်အိမ်ကြီးတွေကိုဝါးဖြင့်မဆောက်ဘဲသစ်ဖြင့်အိမ်ကြီးရခိုင်ဆောက်ထားကြသည်ဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းတွေကအိမ်တွေထပ်ပူမူကြီးမပြီးရွာရဲတဲ့အကောင်ဆုံးအဆောက်အအုံများဖြစ်နေသည်ထို့ကြောင့်ရွာသားတွေသည်ဘာသာရေးကိုကန့်ဆိုင်ကြောင်းပြနေလေသည်သူစံနေသည်အရင်ကတည်းကပင်ပလောင်အမျိုးသမီးများကိုမြင်ဖူးခဲ့သည်သူတို့ဝိစင်သောအယောင်ဆုံးသောအဝတ်အစားနှင့်လေးလံသောငွေများကြောင်းမြက်ရတနာများကိုတစားဆင်ဝတ်ထားသည်ကိုသူစံနီအံ့ရလေသည်သူတို့အုတ်ထုတ်အနဲ့ရောင်အင်းကြီးလုံးကြီးထူးထူးကြီးများသည်ဤသောတောင်ပေါ်နှင့်ကိုက်လာသည်သူစန္ဒီကသူ့သမီးတွေအတွက်ဆွေတာအနွေးထည်များကိုထုတ်လိုက်သည်နန့်စံမြို့သည်တိမ်ွေချားမှရောက်နေသည်တောင်ထိပ်တောင်ကလပ်ပေါ်မှတည်ထားသည်ငိမ့်ချမ်းအေးစိမ့်နေသည်တောင်ွေတောင်ကြားတွေမှတိမ်ခိုးမြူနှင်းတွေဆိုင်နေသည်တောင်ပေါ်မှနေရလို့မြေပြန့်ကနိုင်ငယ်ရေးနှင့်အဝေးနေရသည်တောင်ပိုင်းစော်ဘွားကြီးနှင့်အင်္ဂလိပ်မြန်မာကပြားသူမဟာဒေဝီတို့၏ဟော်နန်းသည်ဒုတိယကမ္ဘာစစ်အတွင်းကအလကားနေရင်ဖျက်ဆီးသွားတာမျိုးမှကင်းလွတ်သွားခဲ့သည်ဟော်နန်းကိုမြို့ဤထိတ်ဆုံးနေရာတွင်တတနာနာစိန်ကြက်ကြက်တည်ဆောက်ထားပြီးကြီးမားကျယ်ပြန့်ခန်းနာလာသည်မြပြားလာသောသူတို့သားသမီးတွေနှင့်တခါတရံလာလေကြသောဧည့်သည်များအတွက်အတော်ကျဲလေသည်အခန်း၌တွင်မီးလုံမှုမီးဖို့ရှိသည်ပူအိုက်သောနေရာဒီမှာတောင်သူတို့မီးလုံတက်ကြလေသည်
နန်ဆန်မြို့ဤအကြီးမားဆုံးသောဆွေးဆောင်မှုမှာ3000ပုံအမှုများရှိသောဘုံကြီးကျောင်းများနှင့်ခင့်မီလက်ဖက်ချောက်စက်ယုံများဖြစ်လေသည်စက်ယုံကိုအင်္ဂလိပ်လူမျိုးတယောက်ထဲကသူ့အောက်ကဝန်းနှန်းအချို့နှင့်လဲပတ်နေသည်လက်ဖက်ကိုခြောက်ဖို့မိခင်ရသည်ထိုလက်ဖက်ချောင်များကိုရှမ်းပြည်တဝိုင်းနှင့်မြမပြည်မြေပြန့်သို့တင်ပို့ရောင်းချသည်လက်ဖက်ချောင်ကိုပို့ကုန်အဖြစ်လုံလောက်အောင်မထုတ်လုံနိုင်တော့လေလက်ဖက်ကတော့အကောင်စားဖြစ်လေသည်အင်္ဂလိပ်လူမျိုးမန်နေဂျာမစ္စတာဘရောင်းသည်သူ့မူလအလုံးမှာတတော်နှင့်တထုတ်လုံရေးကအကျွမ်းကျင်သူတစ်ယောက်ဖြစ်တော့လေလက်ဖက်ကတော့သူ့ဝါသနာအရလုံနေခြင်းဖြစ်သည်သူဤပြင်းပြသောဆန္ဒအာယုံကတော့အမဲလိုက်ခြင်းဖြစ်ပြီးသူကဤနတ်ဆန်တော်သည်အမဲလိုက်ဖို့သူ့အတွက်အကောင်းဆုံးသောနေရာဟုဆိုလေသည်ပလောင်လူမျိုးတွေသည်ရှမ်းလူမျိုးတွေထက်ပင်အသက်ကိုပိုမိုတန်မိုးထားတတ်ကြသောကြောင့်သူနှင့်အပြိုင်အမဲလိုက်မိသူမရှိဖြစ်နေသည်မြပြလှစွာသောတောကောင်များသည်ဤတောင်များကိုလှည့်ပတ်သွားလာနေထိုင်ကြလေသည်ကျသစ်များတောဝက်ကြီးများကြံ့များဝက်ဝင်များဖြစ်ကြလေသည်ဆက်နှစ်သူဆန်နီတို့ကိုသူကအိမ်ရာပရင်ပေါက်မှနေပြီးအပြင်ရှိကြားသွားသောလမ်းခြေရာကိုပြလေသည်ကြားခြေရာသည်လက်လက်ဆက်ဆက်ဖြစ်နေပြီးမငြိယကရောက်လာတာဖြစ်ပြီးသူ့ခွေးကိုငငတ်တက်ဆွဲမသွားဘဲနေခဲ့ပုံရလေသည်ဆက်နှစ်သူဆန်နီတို့သည်ဒီအင်္ဂလိပ်ကြီးကိုစိတ်ပြက်မိရလေသည်အဘေကြောင့်ဆိုသောသူသည်လက်ဖက်ဆက်ယုံအကြောင်းမပြောဘဲသူ့အမဲလိုက်သောအတွေ့အကြုံတွေကိုပဲတခန်းတနာဖွင့်နှဲ့ပြောပြနေလိုပဲဖြစ်လေသည်သူတို့တောင်ပိုင်းစောပွားကြီးဤကြီးမားခန္ဓာသောဟော်နန်အတွင်ပြန်လာကြသောအခါစောပွားကြီးကသူတို့ကိုကြီးမားသောကြားရည်ခွန်ကြီးကိုပြလေသည်အရည်ခွန်တွင်လှံဖြစ်ထိုးပေါက်ထားသောအရာတူမီသနှက်ဖြစ်ကြီးစံပေါက်ထွင်းထွက်သွားသောအရာတို့ကိုသူကပြနေပြန်တော့သည်ဂျေစုတမားတဲ့သူမကစိတ်ရှုပ်စွာဖြင့်ပြောလိုက်လေသည်စောပွားကတော့တိလားဒါကျွန်တော်တို့တတ်ထားတာမဟုတ်ဘူးဒါပေမဲ့ကျွန်တော်ရွာသားဒီမှာရွေးစရာလမ်းမရှိဘူးလေဒီနေရာကတိတ်မဝေးဘူးဒီကြားကရွာသား3ယောက်တောင်ဆွဲပြီးသွားပြီအန်းအားသင့်ကြောက်လန့်စွာဖြင့်သူစန်နီမေးလိုက်သည်ဘလို့ဖြစ်တာလဲရွာသားတွေလက်ဖက်ခူးနေတော့ဒီကြားကနောက်ကနေဝင်ဆွဲတာပဲဒီကောင်ကပထမဆုံးကလေးကိုဆွဲသွားတာနောက်တစ်ခါပြန်လာပြီးအဖိုးကြီးတယောက်ကိုဝင်ဆွဲပြန်တယ်ဒီကောင်ကြီးစာလာရင်ပြန်လာအောင်မှာပဲဆိုတာကျွန်တော်ရွာသားတွေကသိတယ်လေဒါကြောင့်သူတို့ကလက်နက်တွေနဲ့အသင့်ဆောင်နေကြတယ်ဒါပေမဲ့မရဘူးဒီကောင်ကြီးကမင်းကလေးတယောက်ကိုထပ်ဆွဲသွားပြန်တယ်အမလီကြောက်စရာကြီးပါလားသူစန်နီလန့်သွားသည်ပြောပြပါဦးမစ္စတာဘရောင်းကဘာလို့ဒီကြားကိုသွားမဖြစ်တာလဲသူဒီမှာရှိနေရင်သူဖြစ်မှာပါသူကခွင့်နဲ့အိမ်ခဏပြန်သွားတော့ဖြစ်တာလေဒီလူသားစားတဲ့ကြားနဲ့သူလွဲသွားရတာကိုသူတပြစ်တောက်တောက်ပါပဲဒါမျိုးကသိပ်ဖြစ်ခဲ့ပါတယ်ဆက်ကဝင်ပြောလိုက်သည်ကျွန်တော်ငငယ်ကလေးဘွားတော်ကဒီလူအဖြစ်မျိုးတစ်ခါကြားဘူးတယ်ဘာလို့သူကလူသားစားတဲ့ကြားဖြစ်လာရတာလဲသူစန်နီကတီးချင်လာသည်ဒီကိစ္စမှာမောင်ကအာဏာမရှိဘူးလေဆက်ကရည်စရာပြန်ပြောလေသည်ဒါပေမဲ့လူတွေပြောကြတာကတော့အသက်ကြီးလာတဲ့ကြားအူကြားနာကြီးတွေကအမေကောင်းကောင်းမလိုက်နိုင်တော့ဘူးလေတချို့လေဒဏ်ရာရထားကြတာလေပါတာပေါ့တခါတလေတော့လေခလုတ်တိုက်ပြီးသားကောင်အဖြစ်လူကိုလွယ်လွယ်ပဲဖမ်းဆားလိုက်တော့တာပေါ့သူတို့ကလူသားကိုတခါစားပြီးရင်နောက်တခါလာကြတော့တာပဲလေသူစန်နေသည်ကြားရည်ခွန်ကိုလိုချင်သလားမသိချာချင်းသူအိမ်ကလူတွေကိုကြားရည်ခွန်လက်ဆောင်ပေးလင်လက်မခံမဲညင်းဆန်ဖို့ကိုတော့သူမှမပြောမိချေ။ရက်အနေကြောင်မဟာဒေဝီရှေလျားလာတော့ပန်ဦးရင်ကြီးတဲ့သူတို့စိတ်အေးသက်သာစွာစိတ်တွေဖြေလျှော့လျက်လမ်းလျှောက်ပြီးကြတော့အခါစကားသူစန်နီကိုကြက်ကားလျှောက်စီးဖို့ခေါ်လေသည်။သူသည်ပလောင်ရွာဖြစ်သောပင်လောင်းသို့ရောက်ဖူးခြင်းနေသည်။ပင်လောင်းရွာသည်တကယ်တော့မူတီဘောနယ်အပိုင်းဖြစ်ပြီးတောင်ပိုင်းနေဖက်ချမ်းတွင်ရှိလေသည်သူနေသားတွေကပြောပြသည်မှာထူတေသားတွေသည်မြင်းများဖြစ်သာသွားလာနိုင်ကြသည်ဟုဆိုလေသည်သို့သောဆက်ကတော့လူကိုယ်တိုင်သွားရောက်ကြည့်ဖို့ဆုံးဖြတ်လိုက်လေသည်လွန်ခဲ့သောနှစ်အနည်းငယ်ကသူနှင့်သူစန်နီတို့သည်တီဘောနေဖက်ချမ်းကပင်လောင်းသို့တခါရောက်ခဲ့ဘူးသည်တီဘောနှင့်ဓာတ်ရိုက်ကားလမ်းဖောက်ရန်အတွက်ဖြစ်လေသည်သူကိုသူပလောင်ရွာသားတွေကပါဝင်ကူညီပေးကြသည်သူမှသာလမ်းပန်းဆက်သွယ်ရေးချုံးမွေပြီးပလောင်ရွာတွေမှာလက်ဖက်များကိုမြည်လာမြင်းများဖြင့်သေးစရာမလိုတော့ပဲမြည်ပြန့်ဈေးကွက်စီတို့ထရက်ကားများဖြင့်အလွယ်တကူသေပို့ပေးနိုင်ပြီဖြစ်လေသည်ဆယ်မိုင်ခန့်မောင်ပြီသောအခါချင်းမြောင်ကြံတန်းသောလမ်းသည်တောင်ပေါ်သို့မတ်တက်လာလေသည်မကြာမီတွင်လေတဖြူဖြူတိုက်သောကြီးမားသည့်တောင်ခပန်းပြင်ပေးကလွင်ပြင်ကျယ်ပန်းစီရောက်လာသည်သူစန်ဒီကရက်လိုက်စီခြင်းသလားဆက်သွားစီခြင်းသလားကြီးနေရလားဘာဆက်လို့ရမည်ကိုစက်မသိချီ
ချစ်နေနဲ့ဆက်သွားတာကောင်းမဲ့ထင်နေစကားကလပ်ပြောင်းပြီးထတ်တက်ဖို့ဘိန်းကိုထိန်သည်သူမှားသွားလေသည်နောက်တကွေတွင်ကျောက်ကမ်းမကြီးကတားဆီးပိတ်ခတ်နေသောကြောင့်ကားသည်ရှေ့ဆက်သွားလို့မရပဲရပ်လိုက်ရသည်ဆက်သည်ရှေ့ကိုအတိအချာလိလဆစ်ဆေးပြီးနောက်ဝန်ခံလိုက်တော့သည်မောင်အရှုံးပေးလိုက်ပြီးဒီလန်းကစိတ်တွေနဲ့အယူတွေပဲတက်လို့ရမှာဒါပေမဲ့ကြီးစံဟိုမှာပင်လောင်းရွာနောက်ထပ်တောင်ကြီးဤပေးတွင်အတိုက်လူရှိနေသောရွာကြီးစီသို့သူလက်ညှိုးညွှန်လေသည်သူစံနေသည်လမ်းကျန်းကြီးနှင့်ဘာမှမသိပဲခေါင်းမာမာလှုပ်တက်သောသူယောက်ျားကိုတုံလှုပ်စွာဖြင့်ကားပေါ်ကဆင်းလိုက်သည်ဒီရွာကိုသူမသိသည်ရှမ်းလွယ်အိတ်ထဲကအဝေးကြီးမှန်ပြောင်ကိုထုတ်ပြီးသူမကြည့်လေသည်သူမကဆက်ကိုဘာတခွမှမပြောပါဤသည်မှာသူမစိတ်ဆိုးသည့်အခါဖော်ပြတတ်သောအကျင့်ဖြစ်လေသည်ဒီအစားသူတို့လွန်ခဲ့သောနှစ်အနည်းငယ်ကတရဝင်းသွားရောက်လဲပတ်ခဲ့သောပင်လောင်းရွာကသာကြည်နေလေသည်တီဘောနေတဲ့ကပလောင်းရွာသုံးရွာကိုကွိပတ်ဖောက်လို့ပြီးတီဘောနေလမ်းမကြီးနှင့်ဆက်သွဲထားသောကိုးမိုင်ရှိသည့်လမ်းသစ်ဖွင့်ပွဲကိုသူတို့စော်ပွားမောင်းနှံအားတက်ရောက်ဖွင့်ပေးဖို့တောင်းဆိုကြလေသည်9နာရီခန့်ကားကိုအပြင်းမောင်းပြီးသောအခါနောက်ဆုံးတွင်လမ်းအဆုံးဖြစ်သောနေရလမ်းသစ်၏အစကိုရောက်လေသည်ရွာကပလောင်ကလေးများ၏လမ်းပေးတစ်ဖက်တစ်ချက်စီတွင်ရပ်နေကြသည်ကျူဆူရေးကော်မတီကလူကြီးများသည်ထရက်ကားများပေါ်မှအခုံချပြီးသူတို့ဧည့်သည်ကိုဝမ်းပန်းသသာကျူဆူကြလေသည်စကားလမ်းသစ်ဖဲကျူးဖြတ်ပေးသည်ဆူတောင်းမြတ်တာများပူတသည်ပြီးနောက်စကားနည်းနည်းမိန့်ချွေလေသည်ထို့သူရွာသုံးရွာအတွက်သုံးချိန်တိုင်အောင်ပြုလုပ်ရသည်ရွာသုံးရွာကဤစီမံကိန်းတွင်အတူတကွအပူပေါင်းပါဝင်လှုပ်ဆောင်ကြလေသည်။နောက်ဆုံးတော့သူတို့ပင်လောင်းရွာကြီးသို့ရောက်လေသည်။သူတို့အတွက်ကြီးမားသောပွဲစဉ်ကြီးထိုးထားပြီးသချင်းများ၊အကများ၊တေးသံများ၊ပန်းများ၊လှပသောပလောင်မာလီများ၊စိတ်လှုပ်ရှားနေကြသောကလေးများနှင့်တောင်မော်ဆိုင်များဖြင့်အိတ်ခန့်ကြလေသည်။ခရိုင်လူကြီးသည်လမ်းပေးကယာယီဆောက်ထားသောဝါတဲမန်တက်တွင်သူကိုယ်တိုင်ပင်သူ၏စော်ပွားကြီးအားအစားအစာများဖြင့်တည်ခင်းလေသည်။စနစ်သူစံဒီတို့လူရီကြားမှာစားတော့နေကြစဉ်တွင်150သောပလောင်အရှင်မများကသူတို့လုံသမျှကိုငေးဆိုင်ကြည့်နေကြလေသည်သူစံဒီသည်တရေကျစရာကောင်းလာသောဟင်းတွေကိုတတိယမိနေလေသည်တလောက်အရသာရှိသောဟင်းတွေကိုအရင်ကတခါမှမစားခဲ့ဘူးကြည်စလဲရွက်နှင့်ကြောတာသောပဝဆိတ်ဥအချင်းများတထုတ်ထုတ်ဝါးစားနိုင်သောဝနရွက်သုံးမွေးပြတ်အရသာရှိသောပန်းဖူးကျော်အစီနစ်နေသောဝါပုတ်ကျော်စသည်တို့ဖြစ်လေသည်နောက်ထပ်အစာများကိုမမတ်မိတော့ပေသူမကတော့ကြွေးသမျှအရရာရှိသောအစာအလုံးကိုနောင်တမရပဲစားလေသည်ရွာသားများသည်စနစ်သူစံဒီတို့ကိုစကားပြောခွင့်ရဖို့စိတ်ရှိစွာစောင့်ကြရလေသည်သူတို့သည်စိတ်ထဲကအကုန်ယူမှုကိုထုတ်ဖော်ပြသကြသည်လမ်းသစ်အတွက်အလွန်ကျေးဇူးတင်ကြသည်ဒီလမ်းသစ်မှာနှစ်စဉ်လက်ဖက်635000ကီလိုဂရမ်တန်900ထက်ပိုသောကိုဈေးကွက်သို့ပို့ပေးရလေသည်ပူဟန်ကနောက်ထပ်ကြီးညာသည်မှာနောက်စီမံကိန်းတစ်ခုလည်းစတင်နေပါပြီထိုစီမံကိန်းမှာရွာများစီသို့ရေပိုက်သွေတန်းသောစီမံကိန်းဖြစ်ပါ रे ခမညာပလောင်ရွာသားများသည်နှစ်ပေါင်းမြည်များပင်ကြကြမှတ်မိနေကြမည်ဖြစ်လေသည်ရေဆက်တိုင်းကိုတမိုင်ခွဲဝီးသောစံချောင်းစီမံနေ၍ရွာရီစီသို့သွေတန်းထားခြင်းဖြစ်လေသည်ရေပိုက်သွေတန်းနာရီပြီးသွားပြီလားဆိုတာသိခြင်းလို့သူစံနေသည်အဝေးကြီးမှန်ပြောင်းဖြင့်တစ်ကြိမ်ထက်ကြည့်ပြန်လေသည်ပင်လောင်းရွာသို့သွားခဲ့ရသောပျော်စရာအမတ်တရအလေးများကိုပြန်တွေ့မိသဖြင့်သူစံနေသည်သူ့လင်တော်မောင်ကိုစိတ်ဆိုးပြေပြီးခွင်လွတ်လိုက်တော်သည်ကျမတို့အခုပြန်လို့ရပြီလားသူမဆက်ကိုပြောလိုက်သည်နတ်ဆံမထွက်လာကလေးကသူမပထမဆုံးပြုံးခြင်းဖြစ်သည်မောင်စိတ်မကောင်းပါဘူးအချစ်ရဲ့မောင်ကအတော်မတုံးကြတာတွေလုပ်တာပဲဆက်ကပြန်ပြောပြီးခေါင်းကိုခါရမ်းနေတော်သည်ဒီနေရာကထွက်ကြစို့ဆက်သည်ကားကိုပြန်ပြီးလှည့်လို့ရသောနေရာထိကားကိုနောက်ပြန်မိုင်းအတော်မောင်းခဲ့ရလေသည်သူတို့သည်နောက်ထပ်သွားစရာမရှိတော့သဖြင့်နန်းစံတွင်နောက်3ရက်ဆက်နေခဲ့ကြသည်ဆက်ကတော့တည်နေပါသည်သူတို့အပြန်ခရီးသည်တောင်ပေါ်မှကားကိုတောက်လျှောက်တီဘောအထိမောင်းသွားရုံပဲဖြစ်သည်အေးစမ်းလာတော့နေ့နေ့ညပေါင်းများစွာကုန်လွန်သွားပြီးနောက်မှာတော့သူတို့သည်အိမ်ပြန်မှုစောင့်မျှော်နေကြမိတော့သည်ကလေးတွေကသူတို့ကစားစရာအယုတ်တွေနဲ့ရင်းနှီးကျွမ်းဝင်သောမိသားစုဝင်းကျင်ကိုမမြင်ရတာကြာနေပြီဖြစ်သည်ဆက်ကလည်းသူ့စားစီမံကိန်းဆွဲဖို့အတွက်ပြန်ချင်နေပြီသူ့ဆန်နီကလည်းလာမည့်တကြံပွဲအတွက်ကြိုတင်ပြင်ဆင်စရာများကိုလုပ်ဖို့ပြန်ချင်နေမိလေသည်တီဘောကအပူချိန်သည်တရာဒီဂရီအထက်ကိုတက်နေသည်အဲကွန်ဒီရှင်အတွက်မီတာကရီကလည်းတအားတက်လာနေလေသည်
စနစ်သူစံနီတို့သည်ညနေတိုင်းဆိုရင်ဖနံမစည်းပဲအင်းမြတော်မြက်ခင်းပြင်ပေါ်တွင်အချိန်ဖြုံးကြသည်သို့တော်ညာလေသူတို့သည်ကားမောင်းပြီးပြန်လာရလို့မောပန်းနွမ်းနေနေသည်မြက်ခင်းပြင်ပေါ်မှာညတကောင်ထိထိုင်နေလိုက်ကြသည်အင်းမြတော်လီညင်းနှင့်အတူနန်းဆန်ကိုတွားလေခဲ့ကြသောနှွေခီးလေးကိုပြန်ပြောနေမိကြလေသည်သူစံနေသည်သူမ၏ပုံမှန်နေ့စဉ်လုပ်စရာများကိုပြန်လည်စီစဉ်ပြီးမှမနှက်ကြရင်အိယာမနောက်ကျပြီးထမြည်ဟုတွေးထားလိုက်လေသည်ဘဏ္ဍနိုင်ရှိပြီလေအိတ်ခန်းတကားကိုညင်သာစွာခောက်နေတန်ကြားလိုက်ရသောအခါသူစံနေသည်ဆက်ကိုမေးလိုက်ရင်ခြေလက်ဆန့်ထုတ်လိုက်ပြီးအိယာမထဖို့ကြိုးစားလိုက်လေသည်ငါးနာရီခွဲဒီအချိန်ဘာလို့ဖြစ်စီလဲမောင်မသိပါဘူးဆက်သည်ဖြေလိုက်ရင်ကစိတ်မပါစွာဖြင့်အိယာမထကသူ့ညက်ဖနက်ကိုရှာနေလေသည်သူကတကားစီထသွားသည်သူစံဒီကတတ်တော်ဆောင်ခေါင်းဆောင်လူကြီးဘူကောင်းဤတူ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 ဖြင့်မွေအချောင်းဆိတ်လို့ရှာစွာပြောနေတဲ့ကိုကြားလိုက်ရသည်သူတို့ပြန်လာပြီးမနှက်အာယုံမှာဘူကောင်းကဘာဖြစ်လို့များလာနှိုးရတာလဲဟုတွေးနေမိစဉ်မွေချောင်းဟုတီးလိုက်ရ၍သူမသည်မျက်လုံးကိုပုတ်ပြီးအိယာပေါ်တွင်ထထိုင်လိုက်မိတော့သည်ချက်ချန်ထဲမှာစပက်ကြီးမွေတကောင်ရောက်နေတယ်ဆက်သည်ပြောပြီးသူကကီပေါင်းမိနေစပိုရှယ်လေးကိုခတ်တွတ်ဆွဲယူပြီးထွက်သွားလေသည်ကျမလေးလိုက်ခင်မေသူမကသူ့နောက်ကအော်ပြောလိုက်သည်သို့တော့သူကမဆောင်ချေသူမသည်နောက်ကျမအိယာထဖို့စီစဉ်ထားခဲ့တော့လေအိယာမရောင်ပြီးထားလိုက်လေသည်သူမသည်ကျုံနောက်ဖက်တွင်ရှိသောသူတို့ဤစမ်းသပ်မွေးမြူထားသောချက်ချံတွေရှိရာဆက်ဤနောက်သို့လိုက်ချသွားလေသည်သူမသည်အမဲပင်တော်ခရီးထွက်စဉ်ကမွေးကိုတွေ့ဖူးခြင်းတော့လေမတွေ့ဖူးခဲ့ချေအခုတော့မူဆက်ကတရုတ်လက်သမားဆရာအာဝါကိုပုံဆွဲပေးပြီးကျွန်းသစ်ဖြစ်ဆောက်ခိုင်းခဲ့သောချက်ချံအတွင်းတွင်မွေးတကောင်ရောက်နေသည်ဤကြီးမားသောအဆောက်အအုံကိုရိုးရိုးချက်တွေမွေးဖို့မဟုတ်ပေကပါတဝဲဝေးသောနေရာမှမှာယူခဲ့ရသောရိုဒီအိုင်းလန်ရက်ချက်နှစ်ဒါဇင်ကိုထားဖို့ဖြစ်လေသည်သူသည်ဒေသခံကျမတွေနှင့်မျိုးဆက်ဖို့ဖြစ်လေသည်ဒေသခံကျမများသည်ရှက်ရွံ့သေးငယ်ပြီးဥကလည်းတေးတေးလေးတွေနည်းနည်းသာဥကြလေသည်ကြီးမားသောချက်များတင်သွင်းလာသောအခါဒလိအတိုင်းပြုလုပ်ထားသောချက်လောင်းအိမ်တွင်မွေးမြူကိုရွေးချယ်ထားသောနေခံချက်မများနှင့်ရောနှော့ထားလိုက်လေသည်သူစံနေသည်ဒီအမှုပညာမြောက်စွာစောက်လုပ်ထားသောချက်ချံအိမ်ကိုမကြာခဏလာလာကြည့်မိလေသည်အလုံးပိတ်ထားသောလာတာဆောင်ပါသည်ကာယံထားသောလဟပြင်ကျဲပါသည်အတွင်မုတ်တုံရသည့်ကြောင့်တံမိုးရှိသည့်ချက်တွေအစဉ်ပြေမှသေချာလေသည်ပြောလို့ဆိုလို့ရတော့မွေးသည်ချက်တွေချာမှခွေနေပါစေဟုသူမမျှော်လင့်နေမိလေသည်သူစံဒီကျုံတောင်းနားလှဲလိုက်သောအခါပြင်းထန်စွာလှုပ်ရှားတန်ကိုကြားလိုက်ရလေသည်ချက်တွေအထိတ်တလန့်ကြောက်အားလန့်အားခုန်ပြန်အော်ဟစ်တန်ပြင်းပြင်းထန်ထန်အော်တန်နှင့်လူများ၏အော်တန်များကိုကြားလိုက်ရသည်ထို့အတန်တွေကြားတွင်ဆက်ဤမပြင်းနဲ့မပြင်းနဲ့အောင်များစွာသောမိမများကလေးများသည်ကြက်ချံအိမ်နှင့်ခဝဝေးမှယူသေးလေးစားစွာဖြင့်ရက်ကြည့်နေကြသည်ထိုကြက်ချံအိမ်မှစူညံသောအတန်မျိုးစုံထွက်ပေါ်နေခြင်းဖြစ်သည်သူစံနေသည်တိလူစိတ်ပြင်းပြစွာဖြင့်တိုးတွန်းလိုက်သည်ဆယ်ကိုက်အကွာကြက်ချံဝင်ပေါက်တွင်ပိတ်ပြီးဘူကောင်းရက်နေသည်ပိတ်နေရမှဘူကောင်းအမြန်ဖဲသွားသောအခါသူမအချင်းကက်သွားသည်မေဖျားဟော်နန်းကိုအမြန်ပြန်မကျေးဇူးပြုပြီးမိမတွေကလေးတွေကိုဒီနေရာကအမြန်ခေါ်သွားပေးပါကျွန်တော်တို့အမွေကြီးကိုပြစ်တော့မယ်နေပါဦးမင်းကဘာလို့ဒီဆွေကြီးမွေကြီးကိုပြစ်ချင်နေရတာလဲသူစံဒီကမေးပြီးရှေ့ကိုတဖြည်းဖြည်းဖိတိုးသွားနေသည်ဘာလို့လဲဆိုတော့ဒီမွေကြီးကကျွန်တော်ရဲ့ Rodi Iris ချက်တွေကိုစပစ်လို့ပါဒီကချက်တွေလို့ပြန်မရနိုင်ဘူးလေစူညံပွက်လော်ရိုက်နေတော့ချက်တွေအော်တန်ကြားမှဘူကောင်းဆက်ပြီးပြောနေသည်သူစံဒီသည်ချက်ချင်းပင်နားလေသွားသည်သူမ၏ထုံအားအစိတ်ကူးအတွေ့တွင်ဒီစပတ်ကြီးမွေကြီးဖြင့်ခင်မင်ရင်နှီးစွာတွေ့ဆုံကြလိမ့်မည်ဟုထင်လုံးတသက်မြသာတွေးနေမိခြင်းဖြစ်လေသည်မပြစ်ပေတခြားနီးလန့်နှင့်မလုံနိုင်ဘူးလားသူမသည်အတန်ကုန်ဟစ်ပြီးအော်ပြောလိုက်လေသည်ဇင်းနာနှင့်ဆန်အီတို့မွေကြီးကိုဖမ်းဖို့လုံနေကြပါတယ်ဒါပေမဲ့မွေကြီးကသူ့ရဲ့အတန်နဲ့အမိကြီးနဲ့ရိုက်ချနေတယ်ထုံမြင်ကွင်းမှထွက်မပြေးခင်မှာဘူကောင်းကအော်ပြောလိုက်သည်သူစံနေသည်ဖြက်ခနဲတွေးလိုက်ရသောကျူးကျော်ဝင်ရောက်လာသည့်ဒီစပတ်ကြီးမွေကြီးကိုဖမ်းဖို့ခန့်ခိုင်မာမာဆုံးဖြတ်ချက်ချလိုက်သည်ပြီးနောက်ဝင်ပေါက်စီတွတ်တွတ်သွားလိုက်သည်ပွင့်နေသောတကားဝါမှာသူမအားရက်နေဖို့အတွင်းမှအော်ပြောနေကြသည်တကားပတ်တာအကွဲတန်ကိုသူစံနေသတိထားလိုက်မိသည်ညာမျက်လုံးအပေါ်ဖိထားလိုက်သည်ကြက်မွေးများသည်လေထဲတွင်ဝဲပြန့်တက်နေသည်မွေကြီးသည်ကြီးမားတုတ်ခိုင်သောအမိကြီးဖြင့်နောက်ပြန်ရက်ဆက်ကြမ်းတမ်းပြင်းထန်စွာဖြင့်ရိုက်ချလိုက်သည်ကိုသူမပါဇက်ဟောင်းသားဖြင့်မြင်နေကြသည်။"အိုးမလုံးနဲ့
Tuma tu hadu julai mi di. Sa a te ma shi ni da tuma ti lai bi. Tu san ni di. Daka la kai ngu phi kai lai do akha. Mwai nga tuma gu phan kai mi dwa di. Pri nao tuma gu thu niya ma a wei tu a ten swe kho ni di. Di niya ka ma lo chou ma bu. Shin pian dwa ba, pian gu dwa ba. Tuma ga anadan pa pa o pyo lai ya. Tu san ni che chen lai bi ji lai di. Mwai mya na me pya je tau la di. Tuma mya lo mya piu che bi chao yun tong lo dwa di. Pi nao tuma atat shu bu mi ni ro di. Tuma di salabi, tuma i takhe ma gu taong man du shu zwa pshin pyo ni di. Jisu piu bi pyan la ba samme pya, long jong ne in ne toa ni ba. Mui ji mati machin di ni ya ka pa tuma say me cha ya bu. Tu san ni di, saka gu na thang di, tuma i athe no nao ma lai toa lai di. Nu rang gu le, ka wui wui say cha ya do ni ya ma ni bu ame bi lai di. Di mui atat shu no yo pa pshin le, pa lu su yi ni ya ra le. Tuma ga mwain gu mi lai di. Tu awi gu lu thwa pi dwa yin nau tu sa la de aka pyan la bi jet de gu sa u ma be de ke lu mwi ga jet de gu ma twi bu so yin btu ti ma le mwi ga ba gu sa ma le so ran mwai di tu ma twi chong bu de lo pyan pyo pya ni di min a yin ga di lu sa ba ji mwi gu twi bu la tu san ni ga mwai gu pyan me lai di di lu myo de lu ri ne ni ni ka ka ma twi bu ba bu mwai pyan phi di da bi me phu a kaung ji la bi jet u ri jet de la sa ra lo twi bu de Tuma ga sa ma pyo kin khana le shwa lai di. Chama ngin nge ga shwa de ga mwi kin sa kle wo sa ba ji mwi yi la mi chi twa de a chang a me ga pyo pya bu de. Tho tadin ga tu san ni go chet chin tari pe no tha twa se di. Sat ko di niya ga thwat twa se lo bi long chong yi ri be di ta mya ji go sat lut khain se chin no di. Tho a sa tu di a the ma yaung ni di. O hit khong pyan tat ni cha do chet dwi do da thwat ni do sa ba ji mwi ji a cha ma tu a mai go lai na bu a saung 3 yak go o pyo ga chet chan ain a twen ma tu shi ni di sat di di sai pyo yin ne pat tat do san tat mu a twen ba lu si man kha da ri di rodi islanders chet dwi mwe myu aung a myin bu chu sa ya da ri a paw ba lu song pyet chet khain khain ma ma tha kha ya da le su ra ri go tu san ni ti ba di ပြီး ခဲ့ သော လမ်း အနည်း ငယ် က အတွင်းရေးမှု ကို ရန်ကုန် ဆေး လွတ်ပြီး တင်မိုး ပေါ်မှ ချန်လာ သော ချက်တွေ ကို တွားရေးစေသည်။ ပြီး နောက် မကြာစေရ အောင် လေရင်ဖြင့် တီဘော သို့ အသေးလာခဲ့ရသည်။ အခုအခါမှာတော့ ချက်တွေသည် ထိတ်လန့်တုံလို့ ရသော ယဉ်ကျေးမှု အသစ်ကို အတွေ့အကြုံ ရနေတော့သည်။ ပုံမှုများပြားလာသော မိမအုပ်တွေနှင့် ကလေးတွေအကြားတွင် သူဆန်နေသည်။ အချိန်မီမြကြာအောင် ရက်နေမိသည်ကိုမသိတော့ချေ။တနက်ပြတန်ကိုကြားလိုက်ရပြီနော်ဟေးကနေအောင်မြင်မှုအတွက်အော်တန်ကိုကြားရလေသည်စပကြီးမွေဆိုးကြီးကိုတက်သည်ဆိုရင်တော့မှတက်သည်ဆိုတော့အတွေ့ကိုသူမစိတ်မချမ်းသာကြီးဆက်နှစ်သူမတို့နားလေထားကြသည်မှာဘလို့အမဲလိုက်ခြင်းပဲဖြစ်ဖြစ်အသက်ရှင်နေသောဘဝအမျိုးမျိုးကိုအလေးထားကြရမည်ဆိုသောအချက်ပင်ဖြစ်လေသည်ဒီအစားဆက်သည်မွေကြီးကိုပြတ်တက်လိုက်ဖို့အမိန်ပေးနေတဲ့ကိုသူမကြားလိုက်မိလေသည်ချက်ချံအိမ်ထဲမှာစူညံတံများပြီးဆုံးသွားလိမ့်ပြီပြင်းပြင်းထန်ထန်အော်ဟစ်တံရိုက်ပုတ်တံများမကြရတော့ပဲချက်တွေခုံပြန်ကတောက်ကတောက်အော်တံတွေသာကြားနေရတော့သည်ဆက်နှစ်ဘူကောင်းသည်ချက်ချံအိမ်အတွင်းမှထွက်လာကြသည်သူတို့နောက်မှာဇင်းနာနှင့်ဆန်အေးကစပကြီးမွေတေကြီးကိုဆွဲထုတ်မှလာကြသည်ဆက်၆ပြီအရှိရှိသောချုံမွေ့ပြောင်လက်နေသောကိုလုံးရှိသည်လမ်းလျှောက်ဒုကောင်း၏အထုံးအဆက်များနှင့်ဆင်တူနေလေသည်ပူပေါင်းလိုထင်ရှားစွာဖောင်းကားပြီးတောက်ပနေသည်ဒီလိုမွေးတကောင်မှာတိတာစွာဖောင်းကားနေရသည်မှာချက်အကောင်များစွာကိုမြူချထားသောကြောင့်ဖြစ်လေသည်တကယ်တော့မူစပကြီးမွေကြီးသည်လှပနေသည်အရေကုန်ကရွှေအိုရောင်ဝင်းနေသည်အမဲနှင့်အညိုရောင်တိကျဆင်တူသောအရွယ်သူစိန်တုံးကွက်များရှိသည်အလေတွင်အကွက်ကြီးတွေရှိနေပြီးဘေးနှစ်ဖက်တွင်မူသေးသွားသည်ချွန်ပြီးမထင်ရှားသောကောင်ပိုက်သည်ခန္ဓာကိုယ်နှင့်အချိုးမညီစွာသေးလွန်းနေသည်သူစန်ဒီကဘလို့များချက်တွေကိုမြုပ်ချပြီးအစိတ်အပိုင်းလေးတွေဖြစ်အောင်လှုပ်လိုက်ပါလေဟုနားမလည်နိုင်ဖြစ်နေမိလေသည်။ဒါတော့မှဆက်ကသူမကိုစပကြီးမွေတွင်ချိတ်ဆက်ထားသောပတ်တာလိုမေးရိုးမရှိသဖြင့်ကြီးမားသောအစာကိုခက်မြန်မြန်မြုပ်ချလို့ရတာဟုရှင်းပြနေလေသေးသည်။သူမမှာတော့မယုံကြည်စွာပဲကြံ့ရစ်လေသည်။သူစန်ဒီကစပကြီးမွေတီကြီးအတွက်ဝမ်းနည်းနေသည်။ဆက်ကသူ Rudy Ineris ချက်အကောင့်20အတွက်ပူဆွေးနေသည်လေးကောင်သာအသက်ရှင်ကျန်ရစ်သည်အိမ်ကကျမရီအလုံးကတော့ပါနက်စွာဖြင့်ကျူးကျော်ဝင်ရောက်လာသူ၏ရမ်းမရှောင်ပြေးနိုင်ခဲ့ကြလေသည်ရက်အနေငယ်ကြာပြီးသောအခါစပကြီးမွေကြီးအကြောင်းကိုလူတိုင်း၏စိတ်ထဲမမေ့နိုင်သေးပဲရှိနေချိန်တွင်မင်းကြီးမွေဟောက်ကတက်စခန်းထပြန်လေသည်အရှိဟော်နဲ့တွင်ကလေးရီ၏လုံခြုံရေးအတွက်သူစန်သည်စိတ်အဆိုးရင်အပူပညာဆုံးဖြစ်နေတော့သည်
မန္တလေးမှခေါ်ထားသောပယံသမား၂ယောက်ဖြင့်အရှိဟော်နန်ကိုပြင်ဆင်နေစဉ်အဆောင်ခွေးပလာဤမျက်လုံးတွင်ထိတ်လန့်ကြောက်ရွံ့နေဟန်ပေါ်နေပြီးမကြီးပင်အိုကြီးချီရင်အောက်မှ16ပေခန့်အကွာတွင်စောင့်ထားတိုင်ပြီးကြည်နေလေသည်ပလာကဟောင်းရင်ရုတ်တရက်ရှေ့ပြေးသွားလိုက်ရန်သူတို့ကခုံရှောင်လိုက်ကြသည်ထို့အခါမှအကြောင်းရင်းကိုသိရတော့သည်၆ပေအရှိရှိမင်းကြီးမွေဟောက်သည်စိတ်ဆိုးဒေါသထွက်နေသောခွေးကိုတင့်ပင်အောက်အဝေးမှလိုက်ဖမ်းနေလေသည်အလုတ်သမားမောင်ဝင်းကခုံလွှားပြီးရောက်လာသည်သူ့တကူလုံးတွင်မွေပြေးစေးစင်းမင်ကြောင့်များထိုးထားသည်သူသည်သူ့တတိကိုပြပြီးအစိတ်ရှိသောမွေဆိုးများကိုဖမ်းရန်ရရှိသောအခွင့်အလမ်းကိုဘယ်တော့မှအလွတ်မခံချေမင်းကြီးမွေဟောက်သည်အလွန်ကြောက်စရာကောင်းပြီးလူကိုတေးစေတဲ့အစိတ်ရှိသောအကောင်မျိုးဖြစ်သည်လူတွေကိုဖမ်းဆီးဖို့အလွန်စိန်ခေါ်တတ်သောတတဝါမျိုးဖြစ်သည်သူသည်မွေကြီးရှိရာသို့ပြေးသွားလိုက်ပြီးသူ့အမိကိုဆွဲဖမ်းလိုက်သည်အမိမှဆွဲရမ်းပြီးဦးကောင်းကိုမြေကြီးပေါ်ရိုက်ချလိုက်သည်ခဏလေးအတွင်းမှပဲသူသေသွားလေသည်မောင်ဝင်းကအပင်ကြီးခြေရင်းကိုစစ်စေးကြည့်နေသည်တွင်းပေါက်ကိုညွှန်ပြနေသည်ဒါမွေတွင်မဖြစ်ရမယ်သူ့အဖော်မိတ်လိုက်ဖို့မကြခင်ထွက်လာမှာပဲသူသည်တွင်းပေါက်နားတွင်ကြောက်ချထိုင်ချလိုက်သည်တိတ်ဆိတ်ငြိမ်သက်စွာဖြင့်နောက်ထပ်မိနစ်20ကြာအောင်ထိုင်ဆောင်နေပြီသောအခါဒုတိယမွေဟောက်တကောင်တွင်းအတွင်းမှထွက်လာသည်မောင်ဝင်းသည်အလင်း၏လှင်မြန်ခြင်းဖြင့်မွေအမိကိုပထမအကောင်လိုပဲဆွဲရန်ရိုက်ချပစ်လိုက်လေသည်လိုအပ်လျင်ဝိုင်းဝန်းကူညီအားပေးရန်အတွက်အဆောင်များသည်စူယုံရောက်ရှိလာကြသည်တွင်းရဲတွင်မွေမရှိလောက်တော့ဘူးဟုသူတို့မျှော်လင့်နေကြသည်သူတို့အထင်မှားလေသည်နောက်နှစ်ရက်အကြာတွင်မကြီးပင်ချီရင်အောင်မှတွင်ထဲမှနောက်ထပ်မွေဟောက်လေးကောင်ထထွက်လာကြပြန်တော့သည်မောင်ဝင်းသည်တကောင်မှလွဲလို့အားလုံးကိုတက်ပစ်လိုက်လေသည်သူတို့အထဲကအဆောင်တကောင်သည်ကြံမွေတေးအကောင်ကိုရှမ်းနီးဟန်ဖြင့်တောခုတ်တားဖြင့်တက်ပစ်လိုက်လေသည်သူသည်မွေကိုထပ်ပိုင်းခုတ်ချလိုက်သည်ခေါင်းပိုင်းဘက်ကိုလွှဲကင်လိုက်သည်သို့သောမွေကိုသူကောင်းကောင်းမခုတ်နိုင်သေးခြင်းတွင်ခေါင်းပိုင်းကပြတ်နေသောအပိုင်းသည်တွင်အတွင်းသို့ပြန်ပြေးဝင်သွားလေသည်ဆူရင်တော့ကဖြစ်နေသောသူစံဒီအားမြမပယံ၄ယောက်၂ယောက်နဲ့ရှမ်းအဆောင်များကတွင်အတွင်ရှိမွေကိုသိသွားပြီဟုတေချာပေါ့ယူဆကြောင်းပြောနေကြသည်မွေကနောက်တခါအပေါ်သို့ပြန်ထွက်မလာတော့ချေသူစံဒီသည်ဒီအဖြစ်ကိုမိမိပြပြမထားနိုင်မေသူကလေးတွေကိုမျက်စိအောက်ကအပြောက်မခံနိုင်ဖြစ်နေမိလေသည်သူမ၏ကလေးတွေကိုထိုမကြီးပင်သူမဟုတ်အချားအပင်တွေအောက်မှကစားဖို့ရန်ခွင့်မပြုနိုင်မဲဖြစ်နေသည်မာရာရီနှင့်ကိန်နရီတို့တူတူပုံနှံကစားနေချိန်တွင်ဒီမွေအောက်ကြီးဘာလို့သူ့တွင်ထဲမှထွက်မလာတာပါလဲဟုတွေးပြီးအန်မီလီသည်တကယ်လို့မွေကြီးတွေကသူ့ကလေးတွေကိုရှောင်နေကြသည်ဟုဆိုလင်ဟော်နန်ဝိုင်းအတွင်တွေ့သောမွေတွေကိုတက်ပြင်းဟုသူမအမိတ်ပေးနေတာတွေကတရားမျှတမှုရှိပါမလားဟုမသိမဆမရေမရာတွေးနေမိတော့သည်သူမငငယ်ကအတူစော်ကစားခဲ့ကြသောတငယ်ချင်းတွေကိုတွားအားကြမိတော့သည်သူတို့သည်အစိတ်ရှိသောအကောင်တွေနှင့်ဝေးရန်လုံခြုံစိတ်ချရသောပဝန်းကျင်တွင်ပျော်ရွှင်စွာစော်ကစားခဲ့ကြရလေသည်တကြံကိုလူတိုင်းနှစ်သက်သဘောကျကြပြီးနှစ်သက်ကိုအချိန်အခါတွင်ပျော်ရွှင်စွာပွေးကျင်းပကြလေသည်အရှိဟော်နန်ကလူတို့အတွက်ကျိုးစိုးပံ့ပိုးကျင်းပပေးလေသည်မြန်မာပြက်ကလေး1322နှစ်ကုန်ပိုင်းဧပြီလ13ရက်နေ့ညမှစတင်ပြီးတကြံပွဲကိုကျင်းပကြသည်အနည်းဆုံး3ရက်ကျင်းပသည်အခုချိန်တည်းသူစံနီသည်ဧပြီလဘယ်နေ့တွင်စတင်တကြံကြသည်ကိုရှင်းရှင်းလင်းလင်းမသိရသေးချေထပ်မံရှုပ်ထွေးရသည်မှာမြန်မာပြက်ကလေးတွင်နှစ်သက်ကို2505အဖြစ်ဖော်ပြပြီး1323မဟုတ်ပြန်ချေဗုဒ္ဓဘာသာအယူမဟုတ်သောယုံကြည်မှုဖြင့်မြမဘရင်များသည်ပြက်ကလေးကိုတက္ကရစ်ဖြိုခဲ့ကြသည်ဒေဝဘရင်သည်ကဘာမြေသို့ဆင်းသက်လာသောအခါနှစ်သက်ကိုစတင်သည်ဟုဆိုလေသည်သူသည်လူပြည်တွင်3-4ရက်အနေသည်သူ့တိုင်းမြေသို့ပြန်သည့်အထိလူပြည်တွင်ရှိနေစဉ်ပွေးများကျင်းပရသည်ဧပြီလ13ရက်နေ့ညနေခင်းတွင်ဆက်သူစံနေနှင့်မြို့ခံဂုံတရီရှိလူကြီးများကိုပါဖိတ်ပြီးဖုန်ကြီးကျောင်းတွင်ဒေဝရောက်လာမည်အချိန်ကိုစောင့်နေကြသည်ကျောင်းအပြင်ဘက်တွင်တီဝိုင်း3ဝိုင်းကစတင်ပြီးတပြိုင်နက်မညီမညာတန်စင်များဖြင့်တီမှုန့်နေကြတော့သည်9:40ညတိတိတွင်နာကွေမတွက်စူညံတန်များပေါက်ကွေးထွက်လာလေသည်တနတ်တန်ဟွန်းတန်လင်းကွင်းတီတန်ခေါင်းလောင်းထူတန်အတန်မျိုးစုံတို့မြို့ဤနေရာအနှံ့မှထွက်ပေါ်လာသည်ထိုအချိန်တိတိကျကျတွင်မိသူမှမလွတ်စေဘဲထူးထူးခြားခြားထွက်ပေါ်လာခြင်းဖြစ်သည်မကြာမီတွင်1322သည်ပြီးဆုံးသွားသည်အခမ်းအနားဝင်ကြီးကမြေကြီးပေါ်သို့ရေလောင်းချလိုက်ပြီးဆူတောင်းစာများရွတ်ဖတ်သည်နှစ်နာရီကြာအောင်အကများသချင်းများဖြင့်အချားကဘာမှအလာတော်ဧည့်သည်ကိုကြိုးကြသည်
ပထမမြန်မာထီးသုံးနှံသုံးတေးသံများတီးမုံထိုနောက်ရှမ်းတီးသချင်းများနှင့်အကကိုကပြကြသည်စီမင်းညောင်ထူထားသောတီဘောရှမ်းပလိတ်အဖွဲသည်ဘုံမောင်းတံများနှင့်ဓာတိုင်းစီချက်ကြကြကာနီလီသည်နောက်သုံးရက်သည်မြည်သည့်ပွင့်နှင့်မြမတူသောရေကစားပွဲဖြစ်သည်သူစံနေသည်သူရောက်ပြီးဒီနှစ်မှာပင်စတင်တွေ့ကြုံခဲ့ရသည်သူမသည်ဘယ်အချိန်မှမမောပန်းခြင်းမရှိဘဲဘယ်နေရာမှဘယ်အချိန်မှဘသူကိုပဲဖြစ်ဖြစ်တွေ့တဲ့သူကိုရေပုံးဖြစ်ပတ်သည်ဗုဒ္ဓဘာသာဖုံးတော်ကြီးများကသာတတခွင့်ပေးသည်ပထမနေ့တွင်ဆက်သည်သူမာစီရီကားကြီးကိုထုတ်ပြီးကားပေါ်တွင်ပုံများဖြင့်ရီအပြည့်ထည့်ပြီးသူမယားတမီများမွိုင်းနှင့်အိမ်ကလူဒရာစင်လောက်ကိုကားပေါ်တက်စီသည်ပြီးနောက်သူသည်ကားကိုမောင်းထွက်ခဲ့ပြီးသူဆွေမျိုးတွေအိမ်သို့ရုတ်တရက်အံ့ဩသွားအောင်အလိုအလျောက်ရောက်လာဟန်လုပ်လေသည်သူတို့သည်အသက်အဝတ်အစားနှင့်နေရာကိုအေးမဆိုင်ပဲသွားခဲ့လေသည်သူတို့ကလည်းလူလူလာလာဖြင့်အပြင်းအလန့်အားဖြင့်ရွှဲရွှဲဆူအောင်ရေပြန်လောင်းကြလေသည်ရေဆွဲရှူနေသောဆက်သည်ကားပေါ်ပြန်တက်ပြီးနောက်မိသားစုတအိမ်တို့မောင်းပြန်လေသည်ပျော်ရွှင်စွာရီမောကြတန်သီးတန်ချောင်းဖြင့်အော်ကြဟစ်ကြနှင့်ပေါင်းစည်းကြလျက်ထုံတန်းအစဉ်အလာကိုထဲမတွက်တော့ပင်အိမ်တွေကခေါ်ကြသည်တီဘောမြို့တွေကလမ်းတိုင်းတွင်တန်းစီလျက်ကလေးတွေကကြီးမားသောရေတနက်ဝါးဖြင့်ပြုတ်လုထားသောရေပြုတ်တို့ဖြင့်ပတ်ကြသည်အနီအနာကအုပ်စုလိုက်လူတွေသည်ရေပတ်မန်းတံများဆော့လုထားပြီးဂိတ်လေးတွေလုထားကြသည်သူတို့သည်ပိတ်ပြီးကကြသည်ရေဘုံများဖြင့်လောင်းကြလေသည်သူတို့အရှိဟော်နန်းသူပြန်ရောက်ကြသောအခါအဝတ်စားအချောင်များကိုလဲလှယ်ဝတ်ဖို့အချိန်မရှိတော့စေရှားပေါင်းများစွာသောရေပတ်ခန့်အဖွဲများအကအဖွဲများရောက်နေကြလေသည်ပထမရေပက်ခံအကကားသုံးစီးပေါ်တွင်တူညီစွာဝတ်ဆောင်ထားကြပြီးကြောင်ပိတ်လိုအိမ်ပြန်ရောက်နေကြသောတက္ကသိုလ်ကျောင်းသားကျောင်းသူများပါလေသည်သူတို့ကသူတို့ဘာသာတီထွင်ဖန်တီထားသောအကနှင့်ဒီလုံးများဖြင့်အရှိဟော်နံမြက်ခင်းပြင်တွင်ကပြဖို့ခွင်တောင်းကြသည်သူတို့တချင်းနှင့်တွင်နှစ်သက်ကိုကြိုးဆိုသည့်အကြောင်းစော်ပွားခြင်းမိသားစုနှင့်တတိုင်းပြည်လုံးကျမ်းမာကြဖို့အကြောင်းဆုတောင်းမှုများပါဝင်လေသည်ဆူတောင်းမှုများနဲ့အတူရီများရီမောပျော်ရွှင်စွာပတ်ကြလေသည်ချစ်စရာကောင်းသောတူမလေးများသည်ဟော်နန်းနေသူထွက်ပြေးသောသူစံဒီနောက်သို့ပြေးလိုက်ဖို့ကြိုးစားကြလေသည်ဆက်ကတော့စင်ဝင်အဝင်ပေါက်မှအစင်သစ်ဖြစ်နေသည်ဆက်ကဝင်ရောက်လာသောသူများကိုရီတကုံကရီများစီးကြလာသလိုလောင်းလှချလိုက်သဖြင့်သူတို့ရက်တန့်သွားရသည်ဟော်နန်းရှိရီဆူနေကြသောဝင်နှန်းတွေကလန်းဆန်းသွားအောင်ရီများပြန်ပတ်ပေးကြပြီးအပြိုကျူးသူများပြန်လေထွက်ခွာသွားကြတော့သည်ဆူဆွတ်နေကြရသောပွဲတော်သည်သုံးရက်တိုင်လေသည်ဟော်နန်းကလူများအိမ်နီနာချင်းများရွာများနှင့်မြို့များမှအလေရောက်လာကြပြီးတယောက်ကိုတယောက်စိတ်ကောင်းဆန္ဒဖြင့်ကောင်းမွန်သောအင်အားသစ်ဆက်ဆံရေးများကိုဖြစ်စေလေသည်ပျော်ရွှင်သောစိတ်နှင့်ရိုးရာကိုစောင့်ရှောက်သောအသည့်ဖြင့်တအိမ်လုံးရေတွေရှန်နေတဲ့အထိဆူဆွတ်ပြီးစမင်းလေးမှလည်းဆူရွှဲနေကြသည့်အတိုင်းဘသူတယောက်များစိတ်ဆိုးတဲ့ပုံမမြင်ရချေကလေးတွေကတော့ရေတွေရွှဲရွှဲဆူနေရတာကိုပိုပြီးသဘောကျနေကြပြီးတကြံမတိုင်မီအပတ်များကပင်သူတို့အလုပ်တွေကိုစက်မလုပ်ချင်ကြတော့ပဲရှိလေသည်သူတို့ကတကြံမှာအလွန်ပျော်ရွှင်ကြလေသည်သူစံဒီအနေနဲ့ကတော့ဒီလိုအယူထသောအကြောင်းဤနောက်ွယ်ကအကြောင်းရင်းကိုမေးလိုက်တိုင်းချိန်နဲ့လောက်သောအဖြေမျိုးကိုမရရှိခဲ့ကြည်ကျမတို့ကမူကောင်းကောင်းရွာမဲ့မူတုံရာတီကိုဆော့ဆော့ရောက်လာအောင်လုပ်တာမျိုးပေါ့ဟုတ်တချို့ကပြောလေသည်တချို့ကတော့စင်ကြယ်အောင်စည်းကြောပြတဲ့ပွဲဟုပြောလေသည်ကျမတို့ကနှစ်ဟောင်းကမကောင်းဆိုးဝါးတွေမကောင်းတဲ့အလုပ်တွေကိုစည်းကြောပြရတာပေါ့ဒါမှနှစ်သစ်မှလန်းဆန်းပြီးတန်တန့်စင်စင်နဲ့ပြန်ဆနိုင်မှာပေါ့သူ့အထက်တွင်သူစံဒီသဘောအတွေ့ဆုံးမှာတချို့လူတွေပြောကြသည်တိတ်ပူတယ်မဟုတ်လားဒီလိုအေးအောင်မလုပ်ရင်ကျွန်တော်တို့ဆက်နေလို့မရတော့ဘူးလေဟုသောစကားဖြစ်လေသည်ကအိမ်နောက်ပြိဘောကရီကျန်ပြင်းအဝိအစားများအလုံး6တွေ့သွားတော့မှသူစန်နီသည်ထိုင်ချလိုက်ပြီးဩစတြေးလျရှိသူမ၏မိသားစုထံစာရေးရလေသည်ဒီအကြောင်းတွေကိုရေးရမည်သူမသည်တစ်ချိန်လုံးတွင်သဘောကျနေသောအဲ့ဒီအကြောင်းသူတို့သိရအောင်ရေးပြရမည်အချိန်ပေါင်းများစွာသူမစူးစားခဲ့တော့လဲသူတို့မိသားစုကတော့ဒီတကြံပွဲကိုနားလည်နိုင်ကြမှာမဟုတ်ဘူးဆိုတာသူမသိနေခဲ့လေသည်တရားရောက်ကများသူတို့အပေါ်ရေပုံးကြီးဖြစ်လောင်းချလိုက်လင်သူတို့မိတို့များပြန်လေတုံ့ပြန်ကြပါလိမ့်မည်ဟုသူမတွေးကြည့်ပြီးပြုံးမိရလေသည်ပြည်စင်းနှင့်ဘာသာပြန်ဆိုထားတဲ့မြူတိန်ဝီဝီတောင်ခိုးဝီဝီစာအုပ်အပိုင်း30ကိုတင်ဆက်လို့ပြပါပြီနားဆင်သူများအားလုံးလည်းကျေးနပ်နှစ်သက်ကြလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်